ါရှင်မင်္ဂလာပါရှင်ဟုတ်โอเค2023ခုနှစ်ညီမရုပ်ရှင်ထူးချွန်စုပေးပွဲအခမ်းအနားကိုကိုယ်တိုင်ကလည်းတက်ရောက်လာတယ်ပြီးတော့ကိုယ့်ရဲ့အနုပညာမောင်နှမရလည်းအများကြီးရှိတယ်ဆိုတော့ပေါ့နော်တို့တို့ရင်ခုန်စကားအတန်လေးပေါ့ကိုစားအကြသိကြပါရဲ့ရှင်ဟုတ်ရင်ခုန်ပါတယ်ဟုတ်ဟုတ်ရေခုံပါလေဟုတ်ဟုတ်ကဲ့ပါမမတို့အမဆိုလို့ရှိရင်လည်းဒါအကယ်ဒမီအများကြီးရခဲ့တယ်အဒီလိုမျိုးပဲနောက်မှဆိုလို့ရှိရင်လည်းမျိုးဆက်တဲ့လည်းအများကြီးပဲအခုဆိုရင်ရုပ်ရှင်ကားကြီးရရရတယ်သူတို့လည်းစကားတင်စင်းနေမှာပါလာတယ်ဆိုတော့သူတို့အတွက်အမရဲ့ပီတိစကားအတန်လေးပေါ့နော်ဟုတ်ဘယ်သူတွေများရစေချင်လဲရှင်ဘယ်သူပဲဖြစ်ဖြစ်စူးစားကြရဲဆိုတော့ထိုက်တန်တဲ့သူတွေရစေချင်ပါတယ်မမတို့တို့ကလည်းအရန်ကိုရင်ခုန်ခဲ့ရတာပဲဒီလိုစုပေးပွဲတွေရောက်တဲ့ခါကျဆိုအလားပြင်းနေတော့မှောင်ရှင်နေတုံနဲ့ရင်ခုန်ခဲ့ရတယ်ဟုတ်ဟုတ်အဲဒီနေ့မှာစူးစမ်းသူတွေအများကြီးဆိုတော့အားလုံးပဲပေါ့နော်ထိုက်တန်သူတွေအားလုံးကိုရည်ရည်ချင်ပါတယ်ဟုတ်